ស្រមអះងអកលូនក្លាប់ពេអមេងដាក់អុយបលកបិនអភីអសបឡងប៊ីណេលុមយ៉ាយតអ៊ូភីអសអប TNA ឌុរីយ៉ាស៊ីអ៊ូស៊ីឈុកបុមូជីតាអលោខតាមូជីយេសាបណានអខានណាចិមបពុលុបពីស៊ីដេតរិងគូទិនសេបេមាဖြစ်ပါတယ်បឡងប៊ីណេលុមយ៉ាយតអ៊ូភីអសអបតងអមយូដាលុមយ៉ាយតមរ TNA យេឌុរីយ៉ាស៊ីអ៊ូស៊ីឈុកបុមូជីតាអលោខតាមូជីយេយុគលកូဒီကနေ့2023ခုနှစ်ဖေဖော်ဝါရီလ22ရက်နေ့မနေ့9နာရီကနေ့နေ့လယ်3နာရီအထိဇာပနအခမ်းအနားကျင်းပပြုလုပ်ပြီးစီးခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုတန်အောင်လူမြောက်နေမြေတနေ့ရက်မှာကျင်းပပြုလုပ်ခဲ့ပြီးတော့မနေ့ပိုင်းမှာဂုံပြုအလေးပြုခြင်းအခမ်းအနားနဲ့စတင်ခဲ့ပါတယ်။အဲ့ဒီနောက်တန်ဃာတော်တွေပင့်ဖိတ်ပြီးတန်နာရကုံတင်ခြင်းလှူဖွဲ့ဝတ္ထုများလှူဒန်းခြင်းပြုလုပ်ခဲ့ကြပါတယ်။နေ့လယ်ပိုင်းမှာအထွေထွေအတွင်းရေးမှုဘုံမှုချုပ်တာဖုံးကျော်စေဦးစီချုပ်ဘုံမှုချုပ်တာဟုတ်ပလားဘုံမူကြီးတောင်တမောင်ဘုံမူကြီးတကူကြနဲ့ဘုံမူကြီးတန်တော်ရောဘတို့ကအောင်မိတ်ဖွဲ့အမစကားတက်ရောက်ပြောကြားခဲ့ကြပါတယ်။ဒါအပြင်ဘုံမူကြီးတန်တော်ရောမှကွယ်လွန်သွားပြီဖြစ်တဲ့တာအလော်ရဲ့အထုပ်ဖက်တိကိုဖျက်ချခြင်းဒုဘုံမူကြီးတပန်လမှဝန်내ကြောင့်တဝင်လွှာဖျက်ချခြင်းအပြင်မဟာမိတ်အဖွဲ့အစည်းတွေပေးပို့တဲ့ဝန်내ကြောင့်တဝင်လွှာတွေကိုဖျက်ချခဲ့ပါတယ်။နေ့လယ်3နာရီမှာတော့ကြံရှိနေတဲ့ရုပ်ကလက်ကိုတွားရောက်ပို့ဆောင်မီတင်းကြိုခဲ့ပြီးအခမ်းအနားပြုဆောင်ခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုပလောင်ပြည်နယ်လူမျိုးရေးတပ် UPSLF TNLA ထိပ်ပိုင်ခေါင်းဆောင်တွေဖြစ်ကြတဲ့ဘုံမှုချုပ်တာဖုံးကျော်ဘုံမှုချုပ်တာဟုပလန်ဘုံမှုကြီးတာအုံတမောင်ဘုံမှုကြီးတာကူချာဘုံမှုကြီးတာနော်ရဘဘုံမှုကြီးတာနော်ရန်ဒုဘုံမှုကြီးတာပလန်နဲ့တမဟာမှုစစ်ဘက်ဆိုင်ရာအရာရှိများအပြင်ပြည်သူလူထုတထောင်ကျော်တက်ရောက်ခဲ့ကြပါတယ်။ပလောင်ပြည်နယ်လူမျိုးရေးတပ် PSLF တာငါမျိုးသားလူမျိုးရေးတပ်မတော် TNLA ရဲ့ဗဟိုကော်မတီဝင်ဒုတိယစစ်ဦးစီးချုပ်ဗိုလ်မှူးကြီးတာအလော်ခေါ်တာမှူးကျေဟာအသက်64နှစ်မှာ2023ခုနှစ်ဖေဖော်ဝါရီလ21ရက်နေ့မနေ့မှာတော်လန်ရေးလုပ်ငန်းတာဝန်တွေထမ်းဆောင်ရင်း96ပါးသောယောဂါနဲ့ကွယ်လွန်အနိစ္စရောက်ရှိခဲ့ပါတယ်